ဆာဗာနာလွင်ပြင်မှာသုံးပတ်မှ6ပတ်အတွင်းမှာချီတာသားဘော့လေးတွေဟာ၎င်းတို့၏အမဲလိုက်စွမ်းရည်များဖွံ့ဖြိုးတိုးတက်စေရန်အမဲလိုက်လေ့ကျင့်ကစားခြင်းကိုအသုံးပြုကြပါတယ်။မိခင်ချီတာမကြီးဟာသားဘော့ချီတာနှစ်ကောင်နဲ့အတူသူတို့အတွက်အရာရာတိုင်းဟာအမဲတမ်းစိန်ခိုးမှုတစ်ခုဖြစ်တယ်။သို့တော့သူမ၏သားသမီးဟာလည်းသူမနဲ့အတူအလွယ်တကူလက်မလျှော့ကြပါဘူး။သူမဟာသူမ၏အကျင့်စရိုက်များကိုအမွေဆက်ခြင်းဟာချီတာသားဘော့ကလေးတွေအတွက်လုံးဝအကျိုးရှိစေပါတယ်။ချီတာအမအများစုဟာများသောအားဖြင့်တကောင်နဲ့နေထိုင်ကြပါတယ်။ချီတာတွေဟာတဘာဝအားဖြင့်လက်သွားလာတတ်တော့ကြားများရဲ့နေထိုင်တဲ့နယ်မြေတွေကြားထဲမှာရွှေ့ပြောင်းနေထိုင်တတ်ကြပါတယ်။ဒီလိုမှသာချီတာသားပေါက်တွေအတွက်များအရွယ်ရောက်တဲ့အထိအသက်ရှင်ရပ်တည်ဖို့လုံလောက်သောအစာရည်စားရရှိနိုင်ပါတယ်။ချီတာတွေဟာတခါတလေကြားနေနဲ့ပူးပေါင်းပြီးမဟာမိတ်ဖွဲ့ကနယ်မြေတစ်ခုကိုရွေးချယ်ကအဖွဲလိုက်အမဲလိုက်တတ်ကြပါသေးတယ်။တစ်ချိန်တည်းမှာမိုးရွာလာပြီးသူတို့အတွက်အကြီးကျယ်ဆုံးသောမြင်ကွင်းတစ်ခုကိုယူဆောင်လာပါတယ်။မိုးရွာတဲ့အချိန်ဟာကဘာပေါ်ရဲ့အကြီးဆုံးတိရစ္ဆာန်ရွှေ့ပြောင်းမှုဖြစ်ပြီးတိရစ္ဆာန်2000နီးပါးဟာသူတို့အတွက်နေထိုင်မှုရွှေ့ပြောင်းနေကြပါတယ်။ဒီချီတာမိခင်တွေဟာသားကောင်ရှာဖွေနေစေအချိန်မှာသူမရဲ့သားပေါက်လေးတွေကိုသားကောင်ရှာဖွေနေစဉ်သူမနောက်ကိုထက်ချက်မကွာလိုက်စေကအမဲလိုက်ခြင်းပထမဆုံးအကြိမ်ဖြစ်သင်ယူစေပါတယ်။ချီတာသားပေါက်တွေအတွက်အန်ဒီရဲ့ပုံမများပြားစေပေမဲ့လည်းလိတ်လာပြီးသင်ယူဖို့အတွက်ကတော့တေချာပေါက်လှုပ်ဆောင်ရပါတယ်။ချီတာမိခင်ယခုဒီချိန်တွင်ဘယ်လိုသားကောင်ကိုရွေးချယ်ရမည်ကိုရှာဖွေတွေ့ရှိရန်စိတ်အားထက်သန်နေပုံရပါတယ်။သူမအတွက်ပထမဆုံးအကြိမ်ထပ်ပင်ပုံမကြီးမားသောပြစ်မှတ်တစ်ခုဖြစ်နေပါတယ်။280ကီလိုဂရမ်အထိအလေးချိန်ရှိတဲ့တောရိုင်းသားရဲ့တကောင်ဟာသူမရဲ့ကြီးထွားလာတဲ့သားပေါက်ကိုနို့တိုက်ဖို့နဲ့လူအပ်တဲ့အစားအစာကိုရှာဖွေစားတောက်နေကြပါတယ်။ဒါပေမဲ့ဒီသားကောင်ဟာချီတာမရဲ့အရွယ်စားထက်၄ဆအထိပိုများပါတယ်။ဒီတောရိုင်းတွေဟာတာမာပြီးခန္ဓာရည်ရှိပြီးအုပ်လိုက်နေထိုင်တတ်ကြအမဲလိုက်ဖို့ခက်ခဲပါတယ်။ဒါချီတာတွေအတွက်အမဲလိုက်ဖို့အန်ဒီရများပြီးသူတို့ကိုမောပန်းနွမ်းနယ်သွားစေနိုင်ပါတယ်။ဒါပေမဲ့ချီတာမဟာအန်ဒီရတစ်ခုကြားကနေအမဲလိုက်ဖို့သူမဆုံးချလိုက်ပါတယ်။အလစ်ငိုက်ချိန်ရွယ်ပြီးအချိန်နဲ့တဟုန်တို့သားကောင်ကိုဖမ်းဖို့ဆုံးဖြတ်လိုက်ပေမဲ့ဒီတစ်ချိန်တော့သူမအတွက်မအောင်မြင်ခဲ့ပါဘူး။ဒီတစ်ချိန်ဟာသူမရဲ့ဆုံးဖြတ်ချက်ဟာမှားယွင်းနေပါတယ်။သားရဲတွေစူပုံလာတာကြောင့်ရက်တန့်ဖို့သူမကိုဖိအားခံရပြီး30စက္ကန့်လောက်ပဲအဖိဝမြန်နှုန်းနဲ့ပြေးနိုင်ခဲ့ပါတယ်။ဒါဟာသားကောင်ဖမ်းဖို့သူမမှာအချိန်လုံလောက်ခဲ့ပါဘူး။ဒါပေမဲ့ချီတာသားပေါက်ဒီအတွက်အရေးကြီးသောသင်ခန်းစာတစ်ခုကိုသင်ယူခဲ့ရပါတယ်။ချီတာတကောင်ဖာဘယ်အချိန်မှလက်လျှော့ရမယ်ဆိုတာနဲ့နောက်ထပ်အမဲလိုက်ဖို့အတွက်သူ့ရဲ့စွမ်းအင်ကိုချွေထန်ရမယ်ဆိုတာသိရပါမယ်။သူတို့ရဲ့မိခင်ဟာသူတို့အားလုံးအသက်ရှင်မိစေဖို့အတွက်အထက်အမဲလိုက်ရပါလိမ့်မယ်။